မျိုးတွေအားဗုဒ္ဓဘာသာကိုသူယုံကြည်စားပြီးယဟန်သံဃာတို့များရဲ့သုံးပါးဝါဒစကားများနဲ့ဘုရားဣတာများဆရာသမားတို့ရဲ့ဆိုသုံးပါးစကားများကိုအလေးထားသက်သာတဲ့လူမျိုးတစ်လေးတွေပဲဖြစ်ပါတယ်ခင်ဗျာကိုယ်စားပေးရင်စင်းမှုဘဘောကကိုယ်စားပေးတွေကိုဆရာဖြစ်
¡Gracias!
Thank you.